င်ချက်ဆင်လာနဲ့သမိုင်းကြောင်းတွေပြန်လည်ရှင်သန်လာစေဖို့နဲ့တက္ကသိုလ်များလိုက်ကျောင်းသားတက္ကသိုလ်တွေပေါ်ပေါက်လာစေဖို့အတွက်ကြိုးပမ်းမှုဖြင့်2012ခုနှစ်ဩဂတ်လ18ရက်နေ့မှာရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားတက္ကသိုလ်ကိုဖွဲ့စည်းလိုက်နိုင်ပြီဖြစ်ပါတယ်။ကျောင်းသားတက္ကသိုလ်ဖွဲ့စည်းခြင်းဖြင့်ကျောင်းသားတက္ကသိုလ်ခေါင်းအနံတော်ဆွဲအပ်ဆွဲအခမ်းအနားကိုကျွမ်းရောက်လာကြသောအဖြစ်သက်အားလည်းမြင်ပါပါရှင်။ကျောင်းသားတက္ကသိုလ်ဖွဲ့စည်းခြင်းနဲ့ကျောင်းသားတက္ကသိုလ်အလံပေးအပွဲခန်းတော်ကိုရန်ကုန်ကွန်ပျူတာတက္ကသိုလ်ရန်ကုန်စီးပွားရေးတက္ကသိုလ်လိုင်းတာယာနည်းပညာတက္ကသိုလ်နဲ့တကုံတက္ကသိုလ်တို့မှကျောင်းသားတက္ကသိုလ်ဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်။ရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားတက္ကသိုလ်ဖွဲ့စည်းတဲ့ရည်ချက်ကိုတော့ကွန်ပျူတာတက္ကသိုလ်မှကျောင်းသူတို့ကဖတ်ကြားပြခဲ့ပါတယ်။တက္ကသိုလ်ကျောင်းသားတက္ကသိုလ်များနဲ့တူညီသောရည်ရွယ်ချက်လုပ်ငန်းစဉ်များဆက်စပ်လုပ်ဆောင်၍လွတ်လပ်ရေးကြိုးပမ်းမှုကာလကလေးကတည်ရှိခဲ့သောတမိုင်းတံမိုးကြီးမှသည့်တက္ကသိုလ်ကျောင်းသားတက္ကသိုလ်ကစာကတာအဆောက်အုံပြန်လည်ပေါ်ထွန်းလာ၏အတွက်အထောက်အကူများမှပါဝင်နိုင်ရန်ရည်ရွယ်၍ကျွန်ုပ်တို့ရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားကျောင်းသူများမှရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားတက္ကသိုလ်ဟာယနေ့မှစ၍စတင်ဖွဲ့စည်းလိုက်ပြီးချင်းရောက်၏ကော်မတီရန်ကုန်ကွန်ပျူတာတက္ကသိုလ်ကျောင်းသားများတက္ကသိုလ်ရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းသားတက္ကသိုလ်မှကွန်ပျူတာတက္ကသိုလ်ကျောင်းသားတက္ကသိုလ်ပေါ်ပေါက်လာတဲ့အပေါ်ဝမ်းမြောက်ကြောင်းသဝင်လောကိုဖတ်ကြားပြီးကျောင်းသားတက္ကသိုလ်များဖြစ်မြောက်ရေးကော်မတီဖွဲ့ဝင်တွေဖြစ်တဲ့ကိုဒီငိမ့်လေးနဲ့ကိုစီသူမောင်တို့မှအမှားစကားပြောကြားခဲ့ပါတယ်။ဒီတက်ဆိုင်ရာတက္ကသိုလ်လိုက်ကိုတက္ကသိုလ်ကျောင်းသားတက္ကသိုလ်ရေးပေါ်ထွန်းနေတယ်။ကျွန်တော်တို့ဟာလည်း2009ခုနှစ်မှာဒီရှင်ဝါဒေါ်လာရေးဆိုတဲ့တန်ခါရေးခင်းမှုဖြတ်တန်းခဲ့ရတယ်။အဲ့ဒီအခါမှာကျွန်တော်တို့ခင်မှာလည်းကျွန်တော်တို့ပခုံးပေါ်ကြာလာခဲ့တဲ့တမိုင်းမေးတောင်ဝင်ကိုကျေမွန်ခဲ့ပြီးတော့ကျွန်တော်တို့ဒီတက္ကသိုလ်ရဲ့ဒေါင်းအနံကိုအမြင့်မားဆုံးနှိမ့်ထုတ်ခဲ့တယ်လို့ပဲဒီခုဒီနောက်မျိုးဆက်ကနေပြီးတော့ထပ်မံပြီးတော့လက်ဆင့်ကမ်းခဲ့တဲ့ဒီဒေါင်းအနံကိုလည်းဒီမျိုးဆက်အဆက်ဆက်လက်ဆင့်ကမ်းသွားနိုင်မယ်လို့ကျွန်တော်ပြောလိမ့်မယ်ဆိုတော့မြန်မာပြည်နိုင်ငံရေးအကြောင်းပြောမယ်ဆိုလို့ရှိရင်ကျောင်းသားတက္ကသိုလ်ရဲ့အခန်းကဏ္ဍကလုံးဝပြည့်ပြည့်ထားလို့မရပါဘူးအဲဒီနောက်ကျောင်းသူကျောင်းသားတွေကကျောင်းသားတက္ကသိုလ်ကိုရည်စူးဂုဏ်ပြုတဲ့ကြပြားတွေတချင်းတွေကိုတည်ဆိုခဲ့ကြတယ်လို့သိရှိရပါတယ်ရှင်